ချက်အားပြင်းတဲ့ဆိုင်ကလုန်းမုန်တိုင်းမိုးခါကြောင့်စီးပွားရေးနဲ့စားဝတ်နေရေးပြန်လည်ထူထောင်ရေးလုပ်ငန်းတွေနှလန့်မထူနိုင်သေးတဲ့ရခိုင်ပြည်နယ်မှာလက်ရှိရေဘေးနဲ့ပါထက်မှန်ကြုံတွေ့နေရပါတယ်။ရခိုင်မြောက်ပိုင်းကကြောက်တော်နဲ့မြောက်ဦးမြို့နယ်ကစစ်ဆောင်စခန်းတွေမှာဩဂတ်စ်လ6ရက်နေ့ကစတင်ပြီးမိုးအဆက်မပြတ်ရွာသွန်းပြီးနောက်မြေရေဝင်ရောက်မှုတွေရှိနေတာပါ။မြောက်ဦးမြို့မြားတောင်စစ်ဆောင်စခန်းမှာမြေရေဝင်ရောက်လာလို့စစ်ဆောင်စခန်းအတွင်းမှာရှိတဲ့စစ်ဘေးရှောင်1200ဝန်းကျင်ကိုမြားတောင်ဘုံတော်ကြီးကျောင်းမှာရှိတဲ့ပညာဒါနစာသင်ဆောင်အတွင်းကိုရွှေ့ပြောင်းခဲ့ရတယ်လို့မြားတောင်ဆရာတော်ကမိစီမာကိုမိန်ပါတယ်။ဇလေးတွေပါတယ်လာသရွေးတွေပါတယ်အသက်က9နှစ်ပါတယ်4နှစ်ပါတယ်2နှစ်ပါတယ်7နှစ်ပါတယ်3နှစ်ပါတယ်ပြီးရင်ဒီမှာနောက်ပြီးတော့ဟို9လသားတွေပါတယ်ပါတယ်ဟုတ်အာ6လသားပါတယ်4လသားပါတယ်9လသားပါတယ်ပြောနေတယ်ဆိုတော့အဲ့ဒီရေတက်တယ်မူရတယ်ဆိုတော့သူတို့ကတိစိတပါတယ်ရွှေရတယ်ပြောရတယ်ကလေးတွေဆိုလို့မူရတယ်မှာရှောက်ပြီးတော့ဆော့ကြတယ်ရေတွေပါတယ်မှာသင်ရတယ်ဆိုတော့အဲ့လိုဖြောင်းလာတာပြောတယ်ဟုတ်ရှုကလေးရကြတော့ရှုကလေးရတော့ခန္ဓာကိုယ်ပေါ်မှာအဖို့ပိမ့်တယ်ပေါက်တဲ့ကလေးတွေလည်းပါတယ်ဒါအပြင်မိုးများပြီးရာသီဥတုအေးဒံတွေကြောင့်စစ်ဆောင်40နီးပါးဖျားနာနေပြီးလာသားအွေခလင်းငယ်တွေနဲ့10နှစ်အောင်ခလင်းငယ်တွေအများစုပါဝင်တယ်လို့လည်းဆရာတော်ကမိန့်ပါတယ်အလားတူကြောက်တော်မျိုးတွေကညောင်ရှောင်းစစ်ဆောင်စခန်းမှာလေမိုးကြီးပြီးမြေကြီးတက်လာတာကြောင့်စကန်တစ်ခုလုံးနင်းမြုပ်ကစစ်ဘေးရှောင်4000ကျော်ဟာအသည့်ဆွေမျိုးအိမ်တွေနဲ့ဖုန်ကြီးကျောင်းတွေမှာရွှေ့ပြောင်းနေထိုင်နေကြရပါတယ်။ကြောက်တော်မျိုးခန့်တူကမိစိမကိုအခုလိုပြောပါတယ်။ဘူးတော့ရေကကြားပေါ်ပြီလေ။မိကလေးကရှိတယ်။ဒါနဲ့ပြန်ပြီးတော့အဲဒီစိုက်ကျောင်းစကန်မှာနေလို့တော့အဆင်မပြေတော့ဘူးထင်တယ်။ဘာဖြစ်လို့တော့ဒီတဲတော်လာနဲ့ຫນွယ်နေတဲ့ပါတွေရှိနေဦးမှာလေ။ဒါအပြင်ကြောက်တော်မျိုးနယ်အတွင်းကတရဲအုပ်ရွာသစ်တရဲအုပ်စုရွာဟောင်းအပါအဝင်ကြေးရွာပေါင်း10ရွာထက်မနည်းရေနစ်မြုပ်နေပြီးအိမ်တောင်စု2000လောက်ရေဘေးသိမ်းရှောင်နေကြရပါတယ်။မင်းပြမျိုးရဲ့မြောက်ဖက်ချံကမင်းတောင်မှကြေးရွာ၊ဒုံသားကြေးရွာ၊ကလမတောင်ကြေးရွာ၊မင်းဖုကြေးရွာ၊ညောင်ပါလကြေးရွာစတဲ့ကြေးရွာတွေဟာလေဩဂတ်စ်လ10ရက်နေ့ကစပြီးရေကြီးရေရှမ်းမှုတွေဖြစ်နေတယ်လို့မင်းပြဒေသခံတဦးကမီးစိမကိုအခုလိုပြောပါတယ်။ကျွန်တော်တို့ကြံပြရမလို့ဆိုရင်ရွာစီအရတို့မျိုးလို့ရှိတယ်ခင်ဗျာမိဘတို့ကကြာရွာလုံးကနေတော့တယ်ရေအတက်တော့မရှိသေးဘူးကြာမင်းမျိုးမြတ်တို့ရေကတော့ငကိုပုံမှန်အတိုင်းပဲဖြစ်နေသေးတယ်မင်းမျိုးတိုက်တာနဲ့ကြာရင်ရေက3ရက်ပဲကြီးခဲ့တယ်ဗျာဩဂတ်စ်လ10ရက်နေ့မနက်ပိုင်းမှာတော့စစ်ဆောင်စခန်းတစ်ချို့နဲ့ကြေးရွာတစ်ချို့မှာရေအနည်းငယ်ပြန်ကျသွားပေမဲ့လူနေထိုင်လို့မရသေးဘူးလို့သိရပါတယ်မြန်မာတနိုင်ငံလုံးမှာဩဂတ်စ်လ10ရက်နေ့ကစတင်ပြီးမိုးအနည်းငယ်ရော့ကျနိုင်တယ်လို့မိုးစလကသတင်းထုတ်ပြန်ပါတယ်ဒါပေမဲ့ရခိုင်ပြည်နယ်မှာတော့မှုတ်တုံတွေအားကောင်းနေတာကြောင့်ဩဂတ်စ်လ14ရက်နေ့15ရက်နေ့တွေမှာထပ်မံမိုးသဲထန်လာနိုင်တာကြောင့်ရေကြီးရေရှမ်းတာတွေကိုသတိထားကြဖို့UNG ရဲ့မိုးစလာကလည်းထုတ်ပြန်အသိပေးထားပါတယ်ခင်ဗျာကျွန်တော်နောက်ပါ